ညမတော့အဲ့တော့ဒီတေယောဆောင်ရမ်းတော်လေဒီသူရရဲ့နှစ်စုံညမအရန်ဝင်တာပါရဲ့ဟုတ်အကယ်ဒမီမြက်ကြီးတရားမို့နော်အဒီစင်တို့ဥရအောင်တို့ကနေပြီးတော့တေချာတပြေးတဲ့အလုံးကိုလိုက်နိုင်အောင်တင်ကြပေးတဲ့အတွက်ကြောင့်ပါအခက်အခဲမရှိပါဘူးရှင်ဟုတ် ဟုတ်ညီမတို့ဒီနှစ်ပေါ့เนาะရွှေကြိုရေအနေနဲ့တေချာလေးကျင်တာရယ်ပေါ့เนาะပင်မခံပြီးရရန်ကုန်မှာဟောဒီနေ့ပြီတော့မှာတေချာလေးကျင်တာရယ်ပြီးတော့ဒီနှစ်ကညီမတို့အားလုံးတေချာရတိုင်းဒီအကယ်ဒမီဘေးဘွဲ့မှာကျင်းပါတာတော်တော်ကြီးကြာသွားပြီပေါ့เนาะသုံးနှစ်စာပေါင်းပြီးစုရပြီးတဲ့အတွက်ကြောင့်တကယ်ကိုရင်ခုန်ပါတယ်ဟုတ်ရွှေကြိုတော့ညီမအနေနဲ့ကဒီလူပညာပေါ့เนาะညီမလူပညာလုပ်င
ဆိုတော့ဒီရွှေဂျိုကနေစဝင်တာပေါ့เนาะနောက်ဒီ academy ပေးပွဲမှာဒီ academy စုတွေကိုခိုင်းပြီးတော့စုရှင်တွေကိုပေးရတာဖြစ်တဲ့အတွက်တကယ်ခုံယူပြီးပါတယ်အားကြောင့်ဝင်လျှောက်ပြစ်တာပါရှင်ဟုတ်အဲ့လိုရတော့မရှိပါဘူးဒီ anti sin လို့ဥရအောင်လို့ကနေပြီးတော့တေချာတပြေးတဲ့အားလုံးကိုလိုက်နိုင်အောင်တင်ကြားပေးတဲ့အတွက်ကြောင့်ပါအခက်ခဲမရှိပါဘူးရှင်ဟုတ်အန်တီဆင်တို့ဦးရအောင်တို့ကနေပြီးတော့ညီမတို့ဒီရွှေကြိုစရွေးချယ်ပြီးကြတဲ့အသေးစိတ်တရားတင်ပြပေးတယ်။သူတို့ဒီတွင်တင်ပေးတယ်ပေါ့နော်ဆုံးမစရာရှိရရှင်ဆုံးမပေးတယ်အဲ့အတွက်ကြောင့်အရန်လဲဝမ်းတာပါရဲ့ဒီအရန်ကိုတပါကြတဲ့မြန်မာနိုင်ငံရဲ့တရုတ်ဆောင်တွေကနေပြီးတော့တင်ပေးရဖြစ်တဲ့အတွက်ကြောင့်ဟုတ်ညီမအနေနဲ့ဒီပေါ့နော်အမှုပညာအလုပ်ကိုတစ်ခါမှမလုပ်ဘူးဘူးညီမပြိုင်မှုထားတော့ဒီ2023ပေါ့နော်ရန်ကုန်တိုင်းလှရင်ကြီးမဲ့ပွဲပေါ့နော်တိုင်းတတိယဆုရရှိပါတယ်ဟုတ်အဲ့ဒါလေးပဲလုပ်ခုတာအမှုပညာရဲ့လို့ပေါ့ဒီရွှေကြိုပထမဦးဆုံးလုပ်တာဖြစ်တယ်အမှုပညာအနေနဲ့နောက်ပိုင်းမှာလည်းဒီကမ်းလှမ်းလာတဲ့အမှုပညာရဲ့ရှိလို့ရှိရင်ညီမလုပ်သွားမှာပါစူးစမ်းပြီးတော့ဟုတ်ညီမအနေနဲ့ကြတော့ဒီအကယ်မီပွဲတွေကိုငငယ်လေးကနေ TV ကနေကြည့်ဖြစ်တယ်အဲ့တော့ဒီ academy ပေးပွဲမှာဒီထွင်းနဲ့တချင်းလေအာဒီတချင်းနဲ့အတူညီမငငယ်လေးကပွဲတက်ချင်နေတာပေါ့ဒါအိမ်မက်တစ်ခုပဲပေါ့အခုကျတော့ဒီကိုတိုင်း academy ပေးပွဲမှာacademy session တွေကိုပေးရမှာဖြစ်တဲ့အတွက်ကြောင့်အရန်ရင်ခုန်နေပါတယ်ဟုတ်အာအဲ့လိုတွေတော့ရှိပါတယ်ညီမဒီအမြင့်နှစ်တိုင်းပေါ့နော်အရင်နှစ်တည်းကလည်း academy ပေးပွဲကြီးကြည့်တယ်အာရာသွားတဲ့သူတွေအကုန်လုံးကလည်းနိုင်ငံတော်ကဒီထိုက်တိုက်တက်တက်ရတာဖြစ်တဲ့အတွက်ကြောင့်အားလုံးတော့ဝမ်းသာပါတယ်ဟုတ်တိုက်ဆိုင်သွားတာဆိုရင်တော့ညီမအတော်ပေါ့ညီမအတော်ကတော့ဒီတရုတ်ဆောင်အရန်တော်ရည်လीသူရတဲ့နှစ်ဆိုညီမအရန်ဝမ်းသာပါရဲ့ဟုတ်အကယ်မီမြက်ကြီးတရားမို့နော်ဟုတ်ဟုတ်အတော်အနေနဲ့ကတော့ညီမကိုဒီရွှေကြိုစားလျှောက်ကလေးရအောင်အရင်နေ့ရအောင်ဒီမိန်းကလေးတယောက်အနေနဲ့ရောဘယ်လိုပြုမူနေထိုင်ရမလဲတရုတ်ဆောင်တယောက်လို့လို့ရှိရင်ဘယ်လိုတရုတ်ဆောင်ရမလဲတရုတ်ဆောင်ကောင်တယောက်ဖြစ်အောင်ဘယ်လိုမှုတွင်းရမလဲအဲ့ဒါပြောလေးတွေကအစအသေးစိတ်တင်ကြပေးပါရရှင်ဟုတ်ဒီနှစ်ကဒီရုပ်ရှင်ဇာတ်ကားတွေလည်းဇာတ်ကားတစင်းရင်ဝင်တဲ့ဇာတ်ကားတွေလည်းအများကြီးပဲဖြစ်တယ်။နောက်ပေးမစုတွေကလည်းအများကြီးပဲတမှုထူးခြားတဲ့နှစ်ပေါ့နော်ထူးခြားဆုံးနှစ်ပေါ့အရန်ရင်ခုန်ပါတယ်ဘယ်သူတွေရမလဲဆိုတာပေါ့နော်မိသားမင်းသမီးတွေအကုန်လုံးဟုတ်ယုံကြည်ချက်ကတော့ရှိပါတယ်ညီမဒီဘာလာလာပေါ့နော်အကောင်းဆုံးလုပ်သွားမှာဟုတ်ညီမဒီတက်ကတူလည်းတက်တယ်တက်ကတူလည်းတက်နေရဆိုတော့ပညာရေးရောအမှုပညာရောဆုံးကန်းတိုင်အောင်လို့နှစ်ခုလုံးပြတ်တာအောင်လုပ်သွားမှာပါရှင်ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်